အားလုံးပဲမင်္ဂလာပါဒီနေ့လေ့လာမှာကဆယ်ဘုတ်တဘုတ်ဆောင်းချင်းဤအကြောင်းပါဆယ်ဘုတ်တဘုတ်ဆောင်းချင်းဆိုဒီမှာကိုရရှိခဲ့တော့ပစ္စည်းအုပ်စာအကျိုးအမျက်ကိုဖျားတခင်အားဆယ်ဘုတ်တဘုတ်ဆောင်းလိုက်ချင်းဖြစ်ပါတယ်ဒီလိုဆောင်းရချင်းရဲ့အကြောင်းအရင်းကကိုရရှိခဲ့ပိုင်းဆိုင်ခဲ့တဲ့ပစ္စည်းအုပ်စာမန္တမြဟာဖျားတခင်ကပဲပေးခဲ့တယ်လို့ကိုကယုံကြည်လက်ခံချင်းဖြစ်ပါတယ်ပြီးတော့ဘုရားတခင်ကိုယ်တိုင်ကလည်းသူ့ရဲ့ဓာတ်သမီးတွေကိုဆယ်ဖို့တပုတ်ဆောင်ဖို့တိုက်တွန်းခဲ့တယ်။ဘုရားတခင်ကဒီဟာတွေကိုလိုအပ်လို့ဒီလိုတိုက်တွန်းခြင်းမဟုတ်ပါ။အယားယာဟာဘုရားတခင်ကပဲပိုင်းဆိုင်တာပါ။ဘုရားတခင်ဒီဟာတွေကိုမလိုပါဘူး။ဘုရားတခင်ဒီလိုတိုက်တွန်းရခြင်းရဲ့အကြောင်းအရင်းဟာသူ့ရဲ့ဓာတ်သမီးတွေသူ့ကိုအကျဉ်းနဲ့အားကိုးတက်ဖို့အတွက်ပါ။ပြီးတော့ဆယ်ဘုတ်တဖို့ကိုမမှန်ဆောင်တော့ဒူတီသူ့ဘဝမှာစားဝတ်နေရေးအတွက်ကိုပူပင်ဆရာမလို့ပါသူကမချမ်းသာပေမဲ့မလုံလောက်ဘူးဆိုတာမရှိပါဘူးကျန်းစာကိုအတူတကွဖမ်းရအောင်ဆယ်ဘုတ်တဖို့ရှိသည်များကိုပနာတိုက်ထဲတို့တွင်း၍ငါအိမ်တော်၌စားเสียရှိစီချင်းကပြုတ်ကြလော့ငါဒီမိုးကောင်းကင်ပတင်းပေါက်တို့ကိုဖွင့်၍ကောင်းချင်းမင်္ဂလာကိုအကုန်အစင်တွန်းလောင်းမီမတွန်းလောင်းမီကိုထိုးတို့စုံစမ်းကြလော့ဟုကောင်းကင်ပို့ချေအရှင်သာဝရဘုရားမိန့်တော်မူ၏အားလုံးပဲဖျားတခင်ကောင်းကြီးပေးပါစေ။